အော်တိုဝါ16ရက်နေ့ညပိုင်းကမကွေးတိုင်းဒေသကြီးအတွင်းမိုးသည်ထန်စွာရွာသွန်းပြီးလေပြင်းတိုက်တာကြောင့်ပွင့်ဖြူမြို့နယ်အတွင်းမှာရှိတဲ့ကျောင်းတော်ရာဇီတော်ကြီးရဲ့ထီးတော်မန်တိုင်းရိုင်သွားခဲ့ပြီးကျောင်းတော်ရာဇီတော်ကိုသွားရောက်တဲ့ကားလမ်းတစ်လျှောက်ကသစ်ပင်ကြီးအများအပြားလဲပြိုလဲခဲ့တယ်လို့သိရပါတယ်မကွေးတိုင်းဒေသကြီးအတွင်းမြို့နယ်အများစုမှာအော်တိုဝါ14ရက်နေ့ကနေ16ရက်နေ့အထိမိုးသည်ထန်စွာရွာသွန်းခဲ့ကြောင်းအော်တိုဝါ16ရက်နေ့ညပိုင်းကမိုးသည်ထန်တဲ့အပြင်လေပြင်းလဲတိုက်ခတ်တဲ့အတွက်မကွေးမင်းဘူးပွင့်ဖြူစားတဲ့မြို့နယ်တွေအတွင်းလူနေအိမ်တွေအတွင်းကိုရေဝင်ရောက်တာသစ်ပင်ကြီးတွေပြိုလဲတာခြံစည်ရိုးအုတ်တိုင်းတွေပြိုလဲလာတွေဖြစ်ပေါ်ခဲ့ကြောင်းပွင့်ဖြူမြို့နယ်အတွင်းမှာရှိတဲ့သာသနာ့သမိုင်းဝင်ဆန္ဒကူးနန့်သာကျောင်းတော်ရာဇီတော်မြတ်ကြီးရဲ့ထီးတော်မန်တိုင်ဟာဝဲဘက်ကိုရှိုင်ပြီးကွေးညွတ်သွားခဲ့တာဖြစ်တယ်လို့သိရပါဗျ။ကျောင်းတော်ရာဇီတော်အနီးလဲကြားခဲ့တဲ့သစ်ပင်ကြီးတွေကိုဒေသခံတွေနဲ့ပွင့်ဖြူမြို့ကတာဝန်ရှိသူတွေကအော်တိုဝါ18ရက်နေ့မနက်ပိုင်းကရှင်းလင်းလျက်ရှိကြောင်းမိုးသည်ထန်စွာရက်ဆက်ရွာသွန်းမှုကြောင့် ARI မြစ်အတွင်းကိုစီးဝင်တဲ့ပင်ထောင်းနေမုံမန်းရင်စတဲ့ချောင်းတွေမှာရေအလုံးအရင်းနဲ့စီးဆင်းလျက်ရှိပြီး ARI မြစ်ရေလည်းပြန်လည်မြင့်တက်လျက်ရှိတယ်လို့သိရပါဗျ။